မင်္ဂလာမနက်ခင်းပါရှင်အောက်တိုဘာ18ရက်အင်္ဂါမနက်သတင်းလေးကိုတင်ဆက်ပေးပါမင်းချမစန္ဒာဝင်ပါရုရှားတောင်ပိုင်းကရစ်မြို့မှာလူနေရပ်ကွက်ပေါ်ကိုစစ်လေရင်ဒဇင်ပြတ်ကျခဲ့ပြီးအနည်းဆုံးလူ4ယောက်သေဆုံးက25ယောက်ထိခိုက်ဒဏ်ရာရခဲ့ပါတယ်။လူနေတိုက်ခန်းတွေမီးလောင်သွားခဲ့ပြီးအရေးပေါ်ကယ်ဆယ်ရေးဝန်ထမ်းတွေတွားရောက်မီးညှိတက်ခဲ့ရကအနာကကျောင်းတစ်ကျောင်းကလူတွေကိုကယ်ထုတ်ခဲ့ရတယ်လို့ဒေတာရင်းကလာတဲ့သတင်းတွေမှာဖော်ပြထားပါတယ်။မနေ့တနင်္လာနေ့ညနေက SU-34 ဘုံးကျဲတိုက်လေရင်ဒဇင်လေ့ကျင့်ပြန်တန်းနေတော့အင်ဂျင်တစ်လုံးမီးလောင်မှုဖြစ်ပွားခဲ့တယ်လို့ရုရှားကာကွယ်ရေးဝန်ကြီးဌာနကပြောပါတယ်။တိုက်လေရင်မောင်းသမားတွေရဲ့သတင်းပေးပို့ချက်အရစတင်ပြန်တမ်းမှုအတက်မှာအင်ဂျင်တစ်လုံးမီးလောင်လို့သူတို့အနေနဲ့လေရင်ကိုစွန့်ခွာခဲ့ရတယ်။အဲ့ဒီ SU-34 ပြတ်ကျစဉ်စီပိုက်ကိုမီးကူးကလူနေရပ်ကွက်ပေါ်ကိုလေရင်ပြတ်ကျတာလို့ထုတ်ပြန်ချက်မှာဆိုထားပါတယ်။အခင်းဖြစ်ရာဒေသကပြည်နယ်အုပ်ချုပ်ရေးမှူးကတော့သူ့အနေနဲ့ဒေသန္တရအာဏာပိုင်တွေမိသက်ဝန်ထမ်းတွေနှိမ့်သက်နေတဲ့မြို့ရဲစီကိုဥတီသွားနေပြီလို့ Telegram Post မှာဖော်ပြပါတယ်။အရင်မျိုးဟာရုရှားရေတပ်နဲ့လေတပ်တွေလက်ကျင်ရေးဆင်းရအရက်တစ်ခုလည်းဖြစ်ပါတယ်။မြောက်ကိုရီးယားကနျူကလ িয়ার ဆန်တပ်မှုလုပ်တော့မယ်ဆိုတဲ့စိုးရိမ်မှုတွေထွက်ပေါ်နေချိန်မှာတောင်ကိုရီးယားကစစ်ရေးလက်ကျင်မှုစတင်လှုပ်ဆောင်နေပါပြီ။နှစ်နိုင်ငံစစ်ရေးတင်းမာမှုရှိနေချိန်မြောက်ကိုရီးယားရဲ့နျူကလ িয়ার နဲ့ဒုံးကျည်ဆန်တပ်ချိန်ချောင်းမှုတွေကိုတုံ့ပြန်တဲ့အနေနဲ့တောင်ကိုရီးယားဘက်ကလည်းနှစ်စဉ်ကျင်းပလေရှိတဲ့ဟိုဂုတ်စစ်ရေးလက်ကျင်မှုကိုလှုပ်လာတာဖြစ်ပါတယ်။American တပ်ဖွဲ့ဝင်တချို့ပါဝင်တဲ့ဒီစီရေးလေ့ကျင့်မှုမှာတောင်ကိုရီးယားတပ်ဖွဲ့ဝင်တွေဟာသူတို့ရဲ့အရေးအသွေးမြင့်တင်ပြီးတိုက်ပွဲဝင်ဖို့အသင့်အနေအထားဖြစ်အောင်အလေးထားလှုပ်ဆောင်သွားမှာဖြစ်တယ်လို့တောင်ပိုင်းပူးတွဲစီရေးလေ့ကျင့်ရေးဆိုင်ရာအကြီးအကဲကပြောပါရယ် American နဲ့ Japan တို့ပါဝင်တဲ့တောင်ကိုရီးယားရဲ့ပူးတွဲစီရေးလေ့ကျင့်မှုဟာလာမယ့်စနေနေ့မှာအဆုံးသတ်မှာဖြစ်ပြီးဒါဟာရန်စမှုတသက်ပဲတံပြန်ရင်းအစီအစဉ်တွေပဲလို့မြောက်ကိုရီးယားဘက်ကဒေါသတကြီးတုံ့ပြန်ခဲ့ပါရယ်တောင်ကိုရီးယားကတော့သူတို့ဟာပုံမှန်စီရေးလေ့ကျင့်မှုလုပ်တာပါနိုင်ငံကာကွယ်ဖို့တသက်တာဖြစ်တယ်လို့ဆိုပါရယ်ဗြိတိရှ်ဝန်ကြီးချုပ် Liz Truss ဟာသူ့အစိုးရကနဦးတင်ပြခဲ့တဲ့ဗန္နာရေးအစီအစဉ်တွေမှားယွင်းခဲ့တာနဲ့ပတ်သက်လို့တာဝန်ယူချောင်းနဲ့ဒီအတွက်စိတ်မကောင်းဖြစ်ရပါတယ်လို့ပြောကြားလိုက်ပါတယ် Well first of all I do want to accept responsibility and say sorry for the mistakes that have been made သူ့အစိုးရအဖွဲ့အတွင်းဗန္နာရေးဝန်ကြီးသစ်အဖြစ် Jeremy Hunt ကိုခန့်အပ်ခဲ့ပြီးတဲ့နောက် BBC နဲ့မေးမြန်းခန်းမှာသူကအခုလိုပြောခဲ့တာပါမနေ့ကတော့ဗန္နာရေးဝန်ကြီးသစ် Mr. Hunt ကအရင်အစီအစဉ်တွေကိုပယ်ချခဲ့ပြီးဒါဟာ British စီးပွားရေး policy သမိုင်းမှာအကြီးမားဆုံးဖြစ်တဲ့မူလအနေအထားစီပြန်ပြောင်းဖြစ်တာမျိုးပဲလို့သူကဆိုပါတယ် Miss Truss ကတော့သူ့အနေနဲ့အလင်းစလိုနဲ့အလွန်အကျွံလုံးမိတယ်လို့မျိုးဖြစ်သွားတာကြောင့်တိုင်းပြည်စီးပွားရေးနဲ့နိုင်ငံရေးအကျပ်တဲဖြစ်ပေါ်စေခဲ့ပြီးမြဲအခုတော့နီးဗျူဟာတင့်နဲ့စီးပွားရေးတည်ငြိမ်အောင်တည်ဆောက်သွားမယ်လို့ပြောပါတယ်ဂျာမနီမှာတော့နျူကလ িয়ার လျှက်စစ်ဓာတ်ပိတ်ဆက်ယုံ3ခုကိုလာမယ့်ဧပြီလလအထိဆက်လက်လဲပတ်သွားဖို့ဝန်ကြီးချုပ်အိုလာရှိုးစ်ကအမိန့်ထုတ်လိုက်ပါတယ်။ယူကရိန်းစစ်ပွဲကြောင့်စွန့်ရင်ပြဿနာအခက်ကြုံလာရတဲ့အပေါ်အခုလိုအရေးယူဖြေရှင်းမှုထွက်ပေါ်လာတာပါ။ဒီကိစ္စဟာဆိုရှယ်ဒီမိုကရက်တွေဥဆောင်တဲ့ညွန်ပေါင်းအစိုးရအဖွဲ့အတွင်းသဘောထားကွဲလွဲမှုကိုဖြစ်ပေါ်စေခဲ့ပါတယ်။ညွန်ပေါင်းနဲ့ပါတဲ့သဘာဝပတ်ဝန်းကျင်အရေးအလေးထားတဲ့အစိမ်းရောင်ပါတီကနျူကလ িয়ার ဆက်ယုံ2ခုကိုပဲထားပြီးအသင့်ရှိစေကစွန့်ရင်ပြတ်တောက်မှုဖြစ်မှလဲပတ်စေလိုတာဖြစ်ပါတယ်။ယူကရိန်းစစ်ပွဲမဖြစ်ခင်တုန်းကတော့ဂျာမနီဟာနျူကလ িয়ার ဓာတ်ပိတ်ဆက်ယုံအားလုံးကိုအခုနှစ်ကုန်မှပိတ်သိမ်းမှုစီစဉ်ထားတာဖြစ်ပါတယ်။အိန္ဒိယနိုင်ငံမြို့တော်ဒေလီကအမျိုးသမီးကောလိပ်ကျောင်းဝန်းအုပ်နရံကိုအမျိုးသားတချို့တွေ့တက်နေတဲ့ဗီဒီယိုလူတွေကြားပြန့်နှံ့သွားခဲ့ပြီးတဲ့နောက်ရဲကဒါကိုအမှုန့်ဖွင့်စုံစမ်းစစ်ဆေးနေပါတယ်။ Marina House College ကကျောင်းသူတွေအခမ်းအနားတစ်ခုကျင်းပရာကောလိပ်ဝန်းထဲကိုအမျိုးသားတွေဝင်လာပြီးအတန်သေးအတန်ကြောင့်ဟစ်အော်ကမဖွဲမရလုပ်ပြီးလိမ်မိုင်းဆိုင်ရာကြွေးကြော်မှုတွေလည်းပြုလုပ်ခဲ့တယ်လို့ဗီဒီယိုပို့စ်တစ်ခုမှာဆွဆွဲပြောဆိုထားပါတယ်။ရဲကတော့ဒီကိစ္စကိုအမှုဖွင့်ထားတဲ့ဆိုပေမဲ့ဘယ်သူဘယ်ဝါမှန်းမသိသူတွေကိုအမှုဖွင့်ထားတာဖြစ်ပါတယ်။ Daily Commission for Women ဆိုတဲ့အမျိုးသမီးရေးရာအဖွဲ့ဥက္ကဋ္ဌစွာတီမလီဝေါ်ကတော့ Daily လက်ထောက်ရဲမင်းကြီးနဲ့ Marinda House College ကျောင်းအုပ်ချုပ်စီကိုတီးခြားစီစာပို့ထားပြီးရဲအမှုဖွင့်ထားပုံအသေးစိတ်ဒီဝါလီအကျိုးကျင်းပတဲ့အဲ့ဒီအခမ်းအနားမှာလူညုံရေးအစီအမံအပါအဝင်ကိစ္စတော်တော်များများကိုမေးခွန်းထုတ်ထားတယ်လို့ဆိုပါရယ်အိန္ဒိယမှာ2019ကလည်းအင်ရာပရာစတာကောလိပ်ကအမျိုးသမီးတချို့ကျောင်းဝန်းသားမှာအမျိုးသားတစုရဲ့လိင်ကျန်းဖတ်ခံရပြီးတဲ့နောက်ယာနဲ့ချီတဲ့ကျောင်းသူတွေဆန္ဒပြမှုဖြစ်ပွားခဲ့ပါရယ်အာကစားသတင်းဘက်မှာတော့အခုနှစ်အတွက်
ဘလန်ဒေါ်ဆူကိုပြင်သစ်လက်ရွေးစင်နဲ့ရီယက်အသင်းတို့မှာတိုက်စစ်မှုအဖြစ်ကစားတဲ့ကာရင်ဘန်ဇီးမားကစခုရရှိသွားပါတယ်။ဒီဆူကတစ်နှစ်တာအကောင်းဆုံးဘောလုံးသမားကိုပေးရတဲ့ဆူဖြစ်ပါတယ်။အမျိုးသမီးဘလန်ဒေါ်ဆူကိုတော့ဘာစီလိုနာအသင်းကပူတဲလက်စ်ကိုသမားဆူကိုတော့ရီယက်ကကိုထရာရိုကိုပေးအပ်ခဲ့ပါတယ်။တခါလေဗန်ဒေါစကီကအကောင်းဆုံးတိုက်စစ်မှုဆူရခဲ့ပြီးလူငယ်ဘောလုံးသမားဆူကိုတော့ဘာစီလိုနာကဂါဗီကိုပေးအပ်ခဲ့ပါတယ်။အကောင်းဆုံးကလပ်အသင်းဆူကိုတော့မန်ချက်စတာစီးတီးအသင်းကစခုရရှိခဲ့ပါတယ်။မြန်မာသတင်းနေပတ်မှာတော့ရခိုင်ပြည်နယ်မင်းပြားမြို့နယ်အတွင်းရခိုင်တပ်တော် AA နဲ့စစ်ကောင်စီတို့ကြားနှစ်ဖက်တိုက်ပွဲတွေမနေ့မနက်ကဖြစ်ပွားခဲ့ပြီးအနည်းဆုံးအရသား၄ဦးသေဆုံးကတချို့ဒဏ်ရာရတယ်လို့မင်းပြားမြို့ခံတွေကပြောပါတယ်။တိုက်ပွဲဟာမင်းပြားမြို့ပေါ်နဲ့တောင်ဘက်၃မိုင်ဝန်းကျင်အကွာမင်းပြားမြေပုံကာလမဘောကျက်စင်ဒရာနီမှာဖြစ်ပွားခဲ့တာဖြစ်ပြီးနေ့လယ်ပိုင်းအထိလက်နက်ကြီးတွေနဲ့ပစ်ခတ်မှုရှိတယ်လို့ဆိုပါတယ်။သေဆုံးသွားတဲ့အရသားတွေကတော့ဖလောင်းပြင်ရွာက3ဦးနဲ့တောင်ချောင်းကြီးကျေးရွာကကျောင်းဆရာမဒေါ်မတ်မြမေစောတို့ဖြစ်ပါတယ်။ကျက်စင်ဒရာနီတွာလာနေတဲ့စစ်ကောင်စီစစ်ကြောင်းကိုအေအေကမိုင်းဆွဲတိုက်ခတ်ခဲ့တဲ့အတွက်အပြန်အလှန်ပစ်ခတ်မှုဖြစ်ခဲ့တဲ့အခြေအနေကိုဒေသခံတယောက်ကအခုလိုပြောပြပါတယ်။တိုက်ပွဲစားဖြစ်တာကတော့မိုင်းဆွေးတယ်လို့လို့ပါလို့ကြားတယ်။လက်နေကြီးတန်တဲ့စားရတယ်သူတို့ကအကုန်လုံးမင်းပြတဲ့ပေါက်တော်လန်ဆက်စီလုပ်တဲ့စားတွေကိုစားကြတယ်၊စားကြတယ်၊ဘေးဖြစ်တယ်ကိုအကုန်လုံးစစ်တယ်ဒါပဲသူတို့က။အဲဖြစ်တာကတော့ Gerson တကားနော်မှာဟိုအလွန်လောက်မှာတော့ဖြစ်တယ်လို့ပြောတယ်။ကျွန်တော်တို့မင်းပြမျိုးအောက်ရောက်ပိုင်းကိုများခေါ်ဆောင်လမ်းနောက်လောက်အဲ့ဒီကျောက်ဆောင်မှာကျောင်းဦးဆောင်မှာကြီးအသက်က40ကျော်50နီးပါးလောက်ရှိတယ်။သူတယောက်တည်းသေးတာအဲ့ဒီလောက်နဲ့ခလုံးဦးတော်တာခလုံးဦးဆက်လို့နဲ့ထွက်ပြကြတော့သူတယောက်တည်းတနေ့ကတော့မွေးတေးပြည့်တယ်လို့ပြောတယ်ဆက်ပတ်ပြတာအဲ့ဒီကြောက်စားမှားရင်ဟိုပြီးပြီးတော့ဒါကလည်းဝင်သားသေးတာပဲနည်းနည်းပဲကြည်ထီတာပဲနည်းနည်းကြည့်ကြမဟုတ်ပါဘူးအဲ့ဒီနာမှာသူတို့ကပြင်းပန်းဝင်နေကြတာမြင်တော့လည်းပြည့်တာထောင်ချောင်းကြီးကကြောက်စားမှားသေးတာကတော့မကော်ဝဲပါဘူးနည်းနည်းလေးပဲ၆၆ပဲရှာတယ်နောက်ဖလောင်းပြင်းကသေးတာကတော့နည်းနည်းလေးပါသူအဲ့ဒီဖလောင်းပြင်းရောလည်းမင်းပြနဲ့ဆိုတော့အိတ်ဝဲတာမဟုတ်ပါဘူး။ငါမင်းစင်မင်းနောက်ကဲသွားရတယ်။စီးပွားရေးသတင်းကိုဆက်ရရင်ပြည်ရင်းစံစဘာဈေးကွက်အတွက်စံသစ်ပေါ်လာချိန်ဖြစ်နေပြီးဈေးအမြင့်နဲ့ပေါ်လာလို့စံဈေးအတက်ဖက်မှာရှိနေမယ်လို့စံကုန်တွေတွေကပြောပါတယ်။အခုကစံထွက်တဲ့ဒေတာမဆုံသေးလို့စံဈေးကိုအတိအကျခန့်မှန်းဖို့ခက်ပေမဲ့လက်ရှိမှာတော့အမြင့်ဈေးနဲ့စံသစ်တွေပေါ်လာတာပါ။မိုးစဘာကိုဒေတာအများစုမှာစိုက်ပျိုးခဲ့ပေမဲ့လည်းတွင်းအားစုဈေးနှုန်းကြီးမြင့်ကုန်ကြစိတ်ပိုများခဲ့တယ်လို့စဘာအထွက်နှုန်းလည်းရော့ကျလို့ဈေးတက်နေတာလို့ခန့်မှန်းချက်တွေလည်းရှိပါတယ်။ပြည်တွင်းစံဈေးကွက်အခြေအနေကိုမြန်မာနိုင်ငံစံစဘာကုန်သည်များအသင်းထွေထွေအတွင်းရေးမှုဦးအောင်မြင့်ကိုဆက်သွယ်မေးမြန်းထားပါဗျာ။ဈေးတက်ပြီးတော့ပေါ့ဈေးတက်ကြောက်ရတာ။ဒါကောင်းနေဈေးတက်တော့စံတက်ကအင်းလေးနဲ့ပေါ့။ဈေးဆန်ဟောင်းဈေးကြီးညက်တာတော့နည်းနည်းလေးထွက်နေရတယ်ဒီမဆုံးကြီးငယ်ဆုံးတော့နည်းနည်းကြည့်ရအောင်။ဒီရောက်ဒီပပူးတော့နည်းနည်းစားထွက်တယ်။ဒီရောက်ဒီရလည်းနည်းမဆုံးပြီပေါ့။တကယ်စံကြမ်းထွက်တဲ့နေရီထွက်လာရင်တော့ဘဝမာလာလောက်ကြာချက်ကြည့်ရအောင်။ဒီနှစ်ကတော့ Facebook ရောင်းထားတဲ့မားတွေလည်းရှိတယ်။သူတို့ကတန်အန်းတယ်ဒီမောတဲ့အဲ့တော့လည်းပြန်ဝင်ပြီးကြာတယ်။အခုဘက်ကဖြစ်နေတော့ဒီရောက်ဒီတချို့လည်းဖြစ်တော့ဒီပြည်ရဲ့စားတယ်တော့ထွက်တယ်။ဒီရဲ့စားတယ်ဟုတ်လား။ပေါ်ဆိုင်မှုကြီးတွေတော့အကျန်းမှုကြီးရပူးတယ်လို့ညာတာအဲ့ဒီဒီရဲ့စားတယ်တော့တော့အကျန်းဖြစ်များလာတော့ဆန်ញံဖြစ်တယ်တော့ Facebook ပေါ်တဲ့ဆန်ကြီးဖြစ်တယ်ဒီဘက်ကစားတဲ့ဆန်ကြီးကလေးပါတယ်